ရှင်ဥပကုတ္တရဟန္တာတကယ်ရှိခဲ့လေသလားမြန်မာပြည်မှာရှင်ဥပကုတ္တရဟန္တာမထေရမျက်ကြီးရှိတယ်မရှိဘူးနဲ့အငင်းပွားနေကြပါတယ်မရှိဘူးဆိုတဲ့အဖွဲ့ကရှင်ဥပကုတ္တဆိုတာခိုင်မာတဲ့ကျမ်းတွေမှာမတွေ့ဘူးလို့ကျမ်းနဲ့ထောက်ပြပြီးရှိခဲ့ရင်တော့ရဟန္တာတစ်ပါးအနေနဲ့ခန္ဓာဝန်မစွန့်မဲ့တရားသဘောကိုစန့်ကျင်ပြီးတတ်တော်ကိုစွဲဆန့်မထားဘူးလို့ယုတ်တိယုတ်တာနဲ့ရှင်းလင်းပါတယ်ရှိတယ်ဆိုတဲ့အဖွဲ့ကလည်းရှင်ဥပကုတ္တဆိုတာဘုရားရှင်ရဲ့တပိတ်ထဲမှာမြေမုတ်တွေလောင်းလူတဲ့တငယ်ကိုနောက်အခါမှာအာသောကဆိုတဲ့မင်းလက်ထက်မှာဥပကုတ္တအမည်နဲ့တစ္ဆာ၄ပါးကိုသိမြင်ပြီးအာသောကမင်းရဲ့ကြီးစွာသောအလူကိုနောက်ရှက်မဲ့မန်နတ်ကိုချွေချွတ်မဲ့သူငယ်လို့ယာဒိတ်ပေးခံရသူလို့ဆိုကြတယ်။တဖန်မှာကတ္တပဘုရားရှင်လက်ထက်မှာရှင်ဥပကုတ္တဟာအဖို့ယဟန်တစ်ပါးကိုသာသနာမှာမပျော်ပိုက်ဖြစ်နေရင်လူထွက်လိုက်တာကောင်းတယ်ဆိုတဲ့သဘောပြောလိုက်ပြီလို့အဲ့ဒီယဟန်လူထွက်သွားတယ်။အဲ့ဒီယဟန်ရဲ့ယဟန်အဖြစ်နဲ့နိဗ္ဗာန်မတ်ဖို့ရရှိစေမဲ့အခွင့်အရေးကိုဆုံးရှုံးသွားတယ်လို့ဒီဝစီကံကြောင့်ရှင်ဥပကုတ္တယဟန်လည်းအဲ့ဒီဘဝမှာရရှိမဲ့မတ်ဖို့နိဗ္ဗာန်ကိုဆုံးရှုံးသွားပါတယ်။သူကြောင့်ယဟန်တစ်ပါးသာသနာပေါင်းအပြင်ဘက်ကိုရောက်သွားခဲ့ရတဲ့ကံဝတ်ကြွေးကြောင့်ယခုဘဝမှာယဟန်နာဖြစ်ရပေမဲ့တန်ဃာတွေနဲ့မရောရှက်ပဲတောင်သမုတ်တရာမှာသာသနာကုံဆုံးချိန်အထိတပါးတည်းဆံမြန်းနေရမှာလို့အချက်အလက်အကျိုးကြောင့်နဲ့ဖြေရှင်းကြတယ်။ဒီပြဿနာမှာအံ့ဩဖို့ကောင်းတာကမရှိပါဘူးလို့ဆိုကြတဲ့ရှင်ဥပကုတ္တမထေရကိုအပြင်မှာတွေးဆုံဖူးမြော်ရတဲ့သူတွေစွန်းလောင်းခွင့်ရတဲ့သူတွေအများပြားရှိနေကြတာပါပဲ။ကျွန်တော်အမေဖွားတွေကအရင်ကကြောင်းမြောင်ဘရတုတ်တိလမ်းထဲမှာအခြေချနေထိုင်ခဲ့တယ်။အမေတို့အိမ်ရဲ့မျက်နှာချင်းဆိုင်အိမ်ကဦးဖိုးထွန်းဆိုတဲ့လူကြီးဟာဝါရင်းကာလတိုင်းစွန်းဟင်းနဲ့အိုးကြီးတွေနဲ့ချက်ပြုတ်ပြီးလောင်းလူလာတာသူ့အသက်တမျှပဲ။နှစ်တည်းရှေးချလာခဲ့ပြီးတနေ့မှတော့သူလောင်းလူနေတဲ့စွန်းတန်းရဲ့နောက်ဆုံးမှာအသားညွညူအရက်ပူပြက်ပြက်နဲ့အောက်ကသင်္ကန်းတထွာလောက်ရေတွေစိုးနေတဲ့ကိုတော်တစ်ပါးကိုသတိပြုမိလိုက်တယ်။သူ့စိတ်ထဲမှာဒီကိုတော်ကဘယ်နေရာမှာများရေတွေစော့လာမှန်းမသိဘူးလို့ပဲတွေးတော်မိခဲ့ပါတယ်။တိနားလေတဲ့သူတွေရှင်းပြမှရှင်ဥပကုတ္တမထေရမှတည်သွားခဲ့ရတယ်။နောက်ပိုင်းအကြီးအကျယ်ကောင်းစားသွားတယ်လို့ဆိုကြတယ်။ရှင်ဥပကုတ္တကိုဒီပုံစံဒီအမတ်အသားတွေအတိုင်းပဲမြင်တွေ့ကြရတယ်။သူ့လိုပဲတိုးရီတယောက်ကဆွေရကုံဖျားပေါ်မှာသူ့ဂိုက်ကိုသူ့နေထိုင်တဲ့အီတလီနိုင်ငံကကျွန်းကျွန်းမှာဖြစ်ကြောင်းတနေ့ကတုံးတုံးထားပြီးဝတ်ယုံကြီးပတ်ပြီးတော့ခွက်မဲမဲကြီးနဲ့လူတယောက်ကျုံးပေါ်တက်လာပြီးသူ့အိမ်ရှိလာရက်နေပါကြောင်းနဲ့သူလည်းဒီအနီးအနားကကျုံးတွေကလူရိုင်းတယောက်စားစရာလားတောင်းတာပဲဆိုတဲ့အမှတ်နဲ့စားစရာတွေခွက်ထဲထည့်ပေးလိုက်တော့လာလန်းအတိုင်းပြန်ထွက်သွားတယ်တဲ့သူပြန်လာပြီးပြန်ထွက်သွားတဲ့ဘက်ကပင်လယ်သမုဒ္ဒရာဖြစ်နေလို့လိုက်ကြည့်တာမတွေ့ရတော့ပါဘူးတဲ့နောက်ပိုင်းလူမှုကွန်ရက်တွေမှာစုံစမ်းစာဖွေကြည့်လိုက်မှသူလောင်းလိုက်တာဗုဒ္ဓဘာသာယဟန်နာမဖြစ်နေကြောင်းသိလိုက်ရပါတယ်လို့ပြောပြသွားပါတယ်ဒီတော့ရှင်ဥပကုတ္တယဟန္တာမထေရမြတ်ကြီးဟာဇွန်းအဟာရအတွက်ကပ္ပဘေနီယာဒေတာကိုမဆိုလက်လက်ကြွားရောက်နေတဲ့အတွက်လောင်းလူခွင့်ကြုံလိုက်ရတဲ့သူတွေဟာအထူးကံကောင်းတယ်လို့ပြောလို့ရပါတယ်။ဒါပေမဲ့ဒီလိုတာမန်လူတွေကတွေးကြစုံကြလောင်းလူကြတယ်ဆိုတာရှင်ဥပကုတ္တမဟုတ်ပဲတခြားယဟန်တွေလည်းဖြစ်နိုင်တာပဲလို့မရှိတဲ့ဘက်ကဝေဖန်ထောက်ပြနိုင်ကြပြီမဲ့အကျင့်ပฏิပတ်နဲ့ပြည့်စုံပြီးယဟန္တာလို့ယုံကြည်ရလောက်တဲ့ဆရာတော်ကြီးတွေကရှင်ဥပကုတ္တရှိတယ်လို့မိတ်ကြားတာမျိုးတွေကိုတော့ပြန်လည်ညင်းဆို့ဖို့ခဲရင်မဲ့တော့ထင်ပါတယ်။အဲ့ဒီထဲကမှမမတ်ရရရှိတဲ့ဆရာတော်ကြီး၃ပါးကိုထုံနှုတ်တင်ပြချင်ပါတယ်။ပထမဆရာတော်ကြီးကသခိုင်းတောင်ကအနောက်ပရကမဆရာတော်ကြီးဖြစ်ပါတယ်။ဆရာတော်ကြီးကအကျင့်ပရိယပရိပတ်ပြည့်စုံလုံးလို့ယဟန္တာလို့ကြော်ကြားတော်မူခဲ့ပြီးတခြားဆရာတော်ကြီးတွေကလာရောက်မေးမြန်းခဲ့ရင်မဟုတ်ရပါဘူးလို့ရိုးရိုးသားသားမကွယ်မဝတ်ဖြေကြားတော်မူတယ်။အဲ့လိုမျိုးဆရာတော်ကြီးပြန်လွန်တော်မူသွားတော့တရားအားထုတ်မှုတွေထူးခြားဖြစ်စဉ်တွေကိုနေရက်လအတိအကျနဲ့မှတ်တမ်းတင်ထားတဲ့ဒံယာရီထဲမှာရှင်ဥပကုတ္တမထေရမြတ်ကြီးကောင်းကင်ကဇံနဲ့ကြွပြီးလာရောက်တွေးဆောင်တာကိုရေးသားမှတ်တမ်းတင်ထားတယ်။ဒုတိယဆရာတော်ကြီးကအသက်30ကျော်လောက်ခဲကယဟန္တာဖြစ်တော်မူတယ်လို့ဆိုကြတဲ့ဇားတော်ဆရာတော်ဖရားပါ။ဆရာတော်ကြီးကိုအဘိညာဉ်ရရှိထားတယ်လို့ယုံကြည်ကြတဲ့အလျောက်တနေ့မှတပည့်တွေကရှင်ဥပကုတ္တယဟန္တာတကယ်ရှိလားလို့မေးမြန်းပါတယ်။ဒီတော့ဆရာတော်ကြီးကရှိတာပေါ့ရှိခိယဟန္တာတွေကမိုးရွာလို့ရေမဆူစေခြင်းခေါင်းကိုလက်နဲ့တတ်ချလိုက်တာနဲ့ရေမဆူတော့ဘူးပေါ့ရှင်ဥပကုတ္တကိုလည်းမိုးမရွာစေခြင်းရှင်ဥပကုတ္တကိုကိုးကွယ်စည်းကပ်ပါ၏လို့ဆိုပြီးတော့ပွဲပေးလိုက်ရင်မိုးမရွာတော့ဘူးလို့နီးပေးလမ်းပြတော်မူခဲ့ပါတယ်နောက်ဆရာတော်ကြီးတစ်ပါးကယဟန္တာပုပ်ကိုထူးကြီးလို့အားလုံးကအတိမတ်ပြုထားကြတဲ့ဝေဘူးဆရာတော်ဘုရားကြီးပါဆရာတော်ဘုရားကြီးကအစောပိုင်းကာလတွေမှာအဘိညာဉ်တကိုးတွေကိုပေါ်ပေါ်ထင်ထင်အသုံးပြုခဲ့တယ်ဝေဘူးတောင်ယိုးတလျှောက်ဇေဒီတွေကိုရန်ဖန်ရန်ခါဆွေရောင်မီးလုံးကြီးအသွင်ရန်ဖန်ရန်ခါဆွေရောင်တောက်ပနေတဲ့ဆရာတော်ကြီးအသွင်နဲ့နန်နဲ့တစ်ကြိမ်ညနေတစ်ကြိမ်မီးပူစော်လေးရှိပါတယ်အဲ့လိုမီးပူစော်တာကို
တောင်ယူအောက်ခြေတွေမှာညနေတိုင်းလာရောက်ဖူးမြော်ကြီးညိုရတဲ့သူတွေကအယောက်300ကျော်ရှိပါတယ်။အဲ့လိုမျိုးဆရာတော်ဘုရားကြီးကသူ့ကျောင်းမှာရှင်ဥပကုဒ္ဒကျောင်းဆောင်ကိုစောက်ထားပြီးနေ့တိုင်းဝတ်ပြုလေးရှိပါတယ်။အဲ့ဒါကိုဆရာတော်ကြီးရဲ့တချို့တပြည့်တွေကအရှင်ဘုရားနောင်လာနောက်သားတွေမရှိကိုအရှိဖြစ်ယုံမအောင်မလုပ်ပါနဲ့လို့ရှောက်တော့ဆရာတော်ကြီးကငါယဟန်းကိုကတော့တာဘာဖြစ်လဲဆိုပြီးတိမြင်နားလဲနိုင်စွမ်းမရှိတဲ့သူတွေကိုအငင်းခုမပြုတ်နိုင်အောင်ဖြေကြားသွားပါတယ်။တခါကဆုံးလုံးဆရာတော်ယဟန္တာဖြစ်ပြီးနောက်တရက်မှာအာယုသင်္ခါရလွတ်ပါဆိုတဲ့အတန်ကြားတော့ဆရာတော်ကြီးကမလွတ်ဘူးဟဲ့လို့ပြန်ပြောလိုက်တယ်။နောက်နေ့ကိုထင်ပြပြီးအရှင်ဘုရားတစ္ဆာ၄ပါးတရားကိုမဟောပါနဲ့ထတ်လျှောက်တဲ့အခါမှာဟောမယ်လို့ဆိုလိုက်တော့ဝမ်းနည်းသန်နဲ့ဟဲတတ္တဝါတွေကြွကုန်ကြတော့မှာပဲလို့ညီးပြီးပြန်သွားတယ်။ဆရာတော်ကြီးလည်းဘယ်ပုပ်ကိုများဖြစ်မလဲလို့လိုက်ကြည့်တော့မန္နတ်ရဲ့ချွေရံနှစ်သားဖြစ်နေပြီးမန္နတ်ကသူတော်ကောင်းကြီးဖြစ်နေတယ်ဆိုတဲ့ပြောကြားချက်ကဒီမန္နဟာနောင်အခါအာတော်ကဆိုတဲ့မင်းအလူမှာဥပကုတ္တဆိုတဲ့ယဟန်ရဲ့ချွေချွတ်ခြင်းကြောင့်အတိတရားရလိမ့်မယ်ဆိုတဲ့ဖျားပြရိတ်တော်နဲ့အတိအကျပဲဒီလိုမန္နကိုသူတော်ကောင်းဖြစ်သွားစေတဲ့အကြောင်းတရားတွေကလည်းရှင်ဥပကုတ္တမထေရဲ့သမိုင်းကြောင်းတည်းကလွယ်ဘယ်ကျမ်းထဲမှာမှမရှိဘူးတချို့ဘာသာရေးပြဿနာတွေကကျမ်းစာတွေနဲ့လည်းမဖြေရှင်းနိုင်ဘူးအကျိုးကြောင်းယုတ်တိယုတ်တာတွေနဲ့လည်းအဖြေမထွက်ဘူးဆိုအကျိုးအပြစ်နဲ့စဉ်းစားပြီးဆုံးဖြတ်ရတယ်ရာဇဝင်ထဲမှာဘရင်ပွဲတော်စာကိုယဟန်ရောင်ဆောင်ပြီးအလူခံသွားတာရှိတယ်။လိုက်ကြည့်ရတဲ့အမတ်ကပရိယသုံးပြီးရှောက်တာကိုငါတော့ယဟန်နာကိုဆွန်းလောင်းမိတယ်ဆိုရက်ပီတိကုသိုလ်စိတ်တွေနဲ့ကောင်းကျိုးတရားတွေဖြစ်ထွန်းသွားတဲ့မင်းတစ်ပါးရှိတယ်။ရှင်ဥပကုဒ္ဒယဟန်နာမထေရမြတ်ကြီးရှိတယ်ဆိုပြီးကိုးကွယ်ပူဇော်တဲ့သူတွေမှာဒီမထေရကြီးမရှိခဲ့ရင်တော့ဘာအကျိုးတရားမှရုပ်ရော့သွားစရာမရှိဘူး။ကုသိုလ်တရားတွေသာတိုးပွားလာဖို့ရှိတယ်။ရှင်ဥပကုဒ္ဒမထေရမြတ်ကြီးရှိပါလျက်နဲ့ကိုကမရှိဘူးလို့ညင်းပယ်ပြစ်မှာဝေဖန်လိုက်ရင်သာအခက်မသိရင်ပရိယူပဝါဒကံထိုက်ပြီးတော့မတ်ဖို့ကိုရရှိမဲ့အခွင့်အလမ်းတွေဆုံးရှုံးသွားရနိုင်တယ်။တခါရှင်ဥပကုဒ္ဒမထေရလောင်းလူပူဇော်ကြမဲ့ပွဲတွေကိုကိုကပိတ်ပင်တားမြင့်မိခဲ့ရင်လေလောကတိတ်တယဟန်လို့တန်တရာမှာနစ်မုန်းနေရအောင်ပဲ။ကင်းတော်ရဆရာတော်နဲ့တီးလုံးဆရာတော်တို့ရဲ့အဖြစ်ကိုနမူနာယူပြီးဘာသာရေးအငင်းပွားမှုတွေမှာကိုရဲ့စန်းကျင်ဘက်အရက်မှာပရိပတ်အကျင့်မြတ်တွေနဲ့ပြည့်စုံနေတဲ့ယဟန္တာအရှင်မြတ်တွေယက်တီနေကြတယ်ဆိုရင်တော့ကိုယ့်ရဲ့အယူဆတွေကိုပြန်လည်သုံးသပ်သင့်ပါတယ်။ဆရာပိုင်စင်ရဲ့စောင်းပါလေးတစ်ပုဒ်ကိုပြန်လည်တင်ဆက်ပေးခြင်းသာဖြစ်ပါတယ်။ဒီတော့ရှင်ဥပကုဒ္ဒကတကယ်ရှိသလား။ဒီမေးခွန်းမှာတီးကြတဲ့အဖြေတော့မရှိပါဘူး။ဂျန်ကန်တွေထဲမှာလည်းရှင်ဥပကုဒ္ဒအကြောင်းအကျယ်တဝင့်ရေးထားတာလည်းမရှိပါဘူး။အဲ့ဒါနဲ့ပဲရှင်ဥပကုဒ္ဒမရှိဘူးလို့ယူဆလို့လည်းမရပါဘူး။ရှင်ဥပကုဒ္ဒဆိုတာကလည်းငယ်စဉ်ကလေးဘဝကတည်းကရုပ်ရှင်ဇက်လန်တွေစာအုပ်စာပေတွေမှာအမြဲတွေ့ရတဲ့တကူးကြီးတဲ့ကိုတော်တပါးပါကျွန်တော်တို့ငယ်စဉ်ကအမြဲအားကြခဲ့ရတဲ့တကူးကြီးတဲ့ကိုတော်ပါရှင်ဥပကုဒ္ဒပွဲတွေကိုလည်းပတ်ဝန်းကျင်မှာမကြာခဏတွေ့ရတတ်ပါတယ်အခုခေတ်မှာတော့လူတွေကရှင်ဥပကုဒ္ဒသမိုင်းကြောင်းကိုလိုက်ပြီးရှိတယ်မရှိဘူးငင်းခုန်နေကြပါပြီဒီအကြောင်းကိုထင်ရှားပြီးယဟန်ကိစ္စပြီးတဲ့ဆရာတော်ကြီးတပါးကိုမေးလျှောက်ကြည့်တဲ့အခါဆရာတော်ကြီးကရှိတော့ရောဘာဖြစ်လဲမရှိတော့ရောဘာဖြစ်လဲတို့ကတော့တန်ဃာဂုံတော်ကိုရီမှန်းပြီးဥချလိုက်တာပဲတန်ဃာဂုံတော်ကိုရီမှန်းပြီးဥချလိုက်ရင်သူရှိသည်ဖြစ်စေမရှိသည်ဖြစ်စေကိုယ်အတွက်တော့အကျိုးရုံမသွားဘူးလို့ပြန်လည်မိတ်ကြတော်မူခဲ့ပါတယ်ဒါကြောင့်ရှင်ဥပကုဒ္ဒရှိတယ်မရှိဘူးဆိုတဲ့တန်လျာစိတ်တွေကမိတ်ဆွေတို့အတွက်အကျိုးမများတဲ့အကြောင်းနဲ့တန်ဃာဂုံတော်ကိုသာရီမှန်းပြီးဥချရင်မိတ်ဆွေတို့အတွက်အကျိုးများနိုင်တဲ့အကြောင်းပြောကြရင်းနဲ့ပဲဒီဗီဒီယိုလေးကိုရပ်နားခွင့်ပြုပါခင်ဗျာ